အဲ့ဒီရအယုံပြုကြမယ်ဗျဒီနေ့သာသနာတော်နှစ်2563ခုကောဇာတုတ်ရဲ့2365ခုနတ်တော်လာပြီကြ3ရက်2963ခုနေ့ဒီဇင်ဘာလ25ရက်စနေနေ့ညအချိန် ရန်ကုန်တိုင်းတောင်ဩကလပမြို့ဩကလပစီရီတော်မဟာမုနိဓမ္မယုံကြည်အတွင်း၌ဩကလပစီရီတော်မြတ်ဘုရားကြီးအစေခြင်းမြတ်အာမိတ္တဓမ္မနထာနာတို့ဖြင့်ပူဇော်ကြသည့်ဘုဒ္ဓဘူဇနိယဘုဒ္ဓဘူဇာမင်္ဂလာကောင်းမှုအကြောင်းပြုကောင်းမှုတရားကျိုးဆက်ပြုလုပ်အထောက်ကြတဲ့အခါမှာအမတ်ရဘွယ်အဖြစ်ဖြင့် ဗုဒ္ဓပူဇာဓမ္မပူဇာအဖြစ်ဖြင့်ဟောကြားအပ်သောယဉ်ကျေးလိမ်မှာအာကိုရာတရားတော်ယဉ်ကျေးလိမ်မှာယဉ်အာကိုရာဖြစ်တဲ့တန်တော်သောဘဂဝါဓမ္မတရားဓမ္မန္တိတေတိသောဘဂဝါ ဘုံကံကြီးမတော်မြတ်စွာဘုရားတည်သာဘဂဝါပါရမီစကအပြတ်33ငါးပါးစရိယာ၃ပါးတည်ဟူသောအတိုင်းမတည်သောဘုံကံပါရမီရှိတော်မူသောတော်မြတ်စွာဘုရားတည်သာဘဂဝါအတိမကမြလာစုံစောကုလေတာနှင့်၅ပြမဟောရန်တဘုံကိုအကုန်နှိမ့်ဆက်ခြေဖြစ်တော်မူညာတော်မြတ်စွာဘုရားတည် သောဘဂဝါဣတရိယဓမ္မယတတိဓမ္မပယတတိဟူသောကြောက်ဝါသောဘုံဘုံတို့နှင့်ပြည့်စုံသောမူညာတော်မြတ်တော်မြတ်စွာဘုရားတည်သောဘဂဝါကုသိုလ်ဇာတမြတ်အပြားဖြင့်တရားလုံးစုံအကုန်မကြံဟောဝေဖန်ညာတော်မြတ်စွာဘုရားတည်သောဘဂဝါလူသူကင်းပြည့်စုံညာလာတိတော့အယကိုမိဝဲစီကတော်မူတိတော်မြတ်စွာဘုရားတည် သောဘဂဝါဒုဗ္ဗပြမအရိယဟူသုံးပါးဝိဟာသုံးပြဝိမောကဲလွန်မြောက်တိဩဒိနုတံယဓမ္မကိုဩဒိမနုတံမြတ်ဓမ္မကိုမိဝဲစိကတောဝိတောမြတ်စွာဘုရားတိသောဘဂဝါဘဝသုံးပါးဝေယတနာပြေးသွားခြင်းလေကြောင့်ဖြစ်တဲ့သမုဒိယဒိသဒနာစုကိုပဲကျိုးတဲ့အာနမုဒတိတောမြတ်စွာဘုရားတိဘဝသုံးပါးဝေယတနာ ဤသို့ခြင်းလေကြောင့်ဖြစ်သောသမုဒိယသစ္စာတဏ္ဍာဇုကိုပဲချိုးထွေးအာနမုဒတိတော်မြတ်စွာဘုရားတိသောဘဂဝါတိလဇ္ဇတမြတ်တပံစုကံအထူးကြောင့်အလေးအမြတ်ပြုသောမူတတ်တိတော်မြတ်စွာဘုရားတိသောဘဂဝါကာယစိတ်တာဓမ္မဝေဒနာလေးပြာဓမ္မတဘာဝကိုစံနာတိချကောင်းစွာပွားမြေပွားများတော်မူပြီးတဲ့တော်မြတ်စွာဘုရားတိသောဘဂဝါ ဘဝသုံးတန်းဆုံးရမှန်သည့်နိဗ္ဗာန်ကိုရှုအာရုံပြုကကောင်းစွာကြွသောတော်မူတဲ့တော်မြတ်စွာဘုရားတိတန်တော်ကိုယ်တိုင်ယဉ်ကျေးနေအေတော်မူပြီးကြည့်ဖြစ်ဓမ္မတရားအမြတ်တတ္တဝိမယဉ်ကျေးနေအေစိန်တော်ဟာဓမ္မလေးမယဉ်ကျေးနေအေကြောင့်ဖြစ်တဲ့တရားတော်အပေါင်းကိုတေတိတိကရုဏာတရားမေတ္တာထာက ဟောကြတော်မူတတ်ပါပြီသတည်း။ဘုရားဆိုတာအထွတ်အထိပ်ရောက်လာလို့ဘုရားနဲ့တန်တဲ့ခုံအရေးတွေအရေးချင်းနဲ့ပြည်စုံလာကမှဘုရားဖြစ်လာတာပဲ။ဖြလန်းကငါဘုရားဟဲ့ဆိုပြီးတော့ဟိုဟာကိုနာမည်တပ်ပြီးပေါ်လာတဲ့ဘုရားမှာမဟုတ်ပဲ။ ဖရာဖြစ်လာအောင်အကြောင်းပါရမီတွေပြည့်စုံအောင်ဖြစ်ခြင်းပြီးကမှဖရာလို့အခေါ်ခံတတ်လာအောင်အတွေ့အကြုံရောက်ကမှဖရာဖြစ်လာတာဖြစ်လို့လောကမှာအရင်ခြေဆုံးအသိမွေဆုံးအေးချမ်းဆုံးဖြစ်တော့ကိုရောတဲ့ယဉ်ကျေးသိမ့်မွေညီအေတော်မူပြီးကမှအမြတ်တော်လိမ္မာယဉ်ကျေးညီအေးကြောင့်ဖြစ်တဲ့တရားတော်အပေါင်းတွေကို မေတ္တာကရုဏာတရားရှိတော်ပြုပြီးတော့ဟောကြားတော်မူတဲ့မြတ်စွာဘုရား
ဖယားဟောကြတဲ့တရားစကားလေးကိုနောက်ကြခွင့်ရတဲ့ပုဂ္ဂိုလ်တွေမှာချက်ချက်တော့ပူပြီးတော့နေတဲ့ပုဂ္ဂိုလ်တတ္တဝါတွေအရှင်ကြတယ်မယင်းနဲ့တတ္တဝါတွေလေမယင်းကြီးကြတယ်အမြင်တိမ်ပါချက်ချော်နေတဲ့တတ္တဝါတွေအမြင်မှန်ရကြတယ်တယောက်အဲ့လိုနားလည်ပြီးတော့ရခုပ်ကုလပါစီတော်မြတ်ဖယားကြီးအာတတ်တော်တန်ဆန်းမြတ်စွာဘုရားရဲ့ခေါင်းကြီးကြီးတော်အနန္ဒအာယုံပြုပြီးတော့ ပူဇော်နေကြတာပါနမလိမ္မာယုခန္ဓာနိနာတ္ထခြေတိနမလိမ္မာယစိတ်စေတသိခေါ်တဲ့နမလိမ္မာယယုခန္ဓာကြီးနိနာတ္ထတဲ့သတ္တဝါတွေဟာဘယ်လိုမျိုးပဲဖြစ်ဖြစ်ဘယ်ဘာသာပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်အဝိဇ္ဇာနဲ့တဏှာဆိုတဲ့တန်တရာ 26နှစ်လာခဲ့ကြတာပါကိုတဲ့ဒီလောကတန်တရာ26ခန်းတန်လန်းကြီးပါအဒီ26ခန်းကနေစဉ်ထွက်နေတာတည်းရအပုံငွေတွေကြီးသောဘဒေါသမောဟစတဲ့ကိတ္တအပုံငွေကြီးပြတ်ထွက်နေကြအတ္တကြီးလေးဆိုးလေအတ္တကြီးလေးဒိုးလေအတ္တကြီးလေးပွားလေပဲအားလေဒိုးလေအားလေဆိုးလေအားလေပွားလေပါပဲသူတို့ကနိုင်တာတော့တရားတစ်ခုပဲရှိပါတယ် ဒါကြောင့်ပုထုဇဉ်တွေဟာကိလေသာကိုနောက်ခံကားချက်အဖြစ်ထားပြီးတော့နေကြရတာဖြစ်တော့ကြောင့်ကိုယ်ကကောင်းကောင်းလေးနေကျင်နေပဲထားအောင်တော့ကိလေသာကဆက်ချလိုက်တဲ့အခါမှာမယံကြံတန်းတဲ့အဖြစ်လဲရောက်သွားကြတာပဲခေါ်ပြုခံနေရတဲ့ဘဝကနေပြီးတော့အပြစ်ပြကြရာအပြစ်ရှိတဲ့ပုဂ္ဂိုလ်အဖြစ်လဲရောက်ချင်းရောက်သွားတာပဲ ကိလေသာကိုနောက်ခံကားချက်အဖြစ်ထားနေရတဲ့ပုထုဇဉ်ရဲ့ဘဝကိလေသာဆိုတာပူလောင်စေတတ်တယ်ညှဉ်းနှွမ်းစေတတ်တယ်လူကိုမယဉ်ကျန်တန်ခတ်တန်ကြံကြုတ်စေတတ်တယ်ဒါကြောင့်တရားအလုံးမပါရင်တရားဆောင်အားနဲ့မြင့်တယ်မပြင်း မယဉ်ကျန်တဲ့အဖြစ်ရောက်တယ်ကိလေသာအလုံးကိုချုပ်ကယ်ထားတာကအဝိဇ္ဇာခေါ်တဲ့မောဟအဝိဇ္ဇာဆိုတဲ့မောဟကမောင်းတယ်မောင်းတော့မိုက်တယ်မိုက်တော့ရိုင်းတယ်ရိုင်းတော့မယဉ်တော့ရံကားတယ်ရံကားတော့ဒုက္ခရောက်ကုန်တတ်တယ် တယောက်နမလိမ္မာယုခန္ဓာနိနာတ္ထခြေတိအဝိဇ္ဇာတဏ္ဏဥစီရဲ့ကိလေသာအပူမီးတွေကစိတ်မှာလောင်မြဲလို့လာတဲ့အခါမှာစိတ်ကလေးကောင်းကောင်းလေးနေခြင်းပေမဲ့ကိုယ်ပိုင်ဆောင်အားကမရှိတော့ဘူးစိတ်ကလေးဒီဒီငြိမ်ငြိမ်အေးအေးချမ်းချမ်းနေခြင်းတဲ့ဆန္ဒရှိပေမဲ့သူဆန္ဒတော့မလဲနိုင်ဘူးတဲ့ကိလေသာကဖမ်းချုပ်သွားတယ် ဒါကြောင့်နမလိမ္မာယုခန္ဓာနိနာတ္ထခြေတိနမလိမ္မာရောယုခန္ဓာကိုကြီးနိနာသွားတတ်တယ်တတ္တဝါတွေဟာအဝိဇ္ဇဒနာဆိုတဲ့ကျုံနှချောင်းနဲ့လာကြတော့ဆင်းရဲဒုက္ခမျိုးစုံတွေကိုနှစ်ပါးလုံးပြီးတော့မှနောက်ဆုံးအရှုံးပေးခဲ့ရတာကြီးပဲဒုက္ခတွေအရှုံးပေးလာခဲ့ရတဲ့ပုထုဇဉ်စိတ်ဆိုတာအခဲမကြီးစိတ်တွေနဲ့လာခဲ့တာဗျာ ကိုယ့်အကူတောင်မှမကျေနပ်ဘယ်သူကိုမှမကျေနပ်ဘာကိုမှမကျေနပ်အခဲမကျေစိတ်တွေနဲ့လာကြတာဒါကြောင့်ခုံတင်ခါရနေစဉ်ပါပဲကြောက်စရာဖြစ်လျောက်ချင်းရောက်သွားတာပဲနလိမ္မာမယုတ်ကာယမုတ်ချတတ္တာမိနလိမ္မာယင်ကြီးအေချမ်းမသာလျှော်ဒီယုတ်ခန္ဓာကိုကြီးထမ်းရတာတတ္တာပါလိမ့်မယ် နမလိမ္မာတလို့ယုတ်ခန္ဓာထမ်းရတာလေးတဲ့နလိမ္မာယင်ကြီးတလို့ယုတ်ခန္ဓာထမ်းရတာတတ္တာလေးအေးချမ်းတဲ့နန္ဒီမိတ်အေးမယင်ကြီးယုတ်ပေတ္တတ္တိနမအေးမယင်ကြီးယေယုတ်ခန္ဓာကြီးပေတ္တတ္တဲ့နယင်ကြီးမှစေအေးယမုတ်ချချမ်းသာမိနတ်ကိုစရတဲ့စိတ်စရတဲ့တေလိမ္မာယင်ကြီးအေးချမ်းမှ တိလသမထေဝိပဒနာဆွမ်းအားရင်းနဲ့လိမ္မာယင်ကြီးအေးချမ်းမှဧကံချမ်းသာကြမယ်။ဩဒုံနာတို့တေတို့ကြီးထားရတာလဲတတ်တာကြမယ်။ဆွမ်းအားကိုရရှိကြမယ်။ဒါကြောင့်ဘုရားကိုပူဇော်ရင်းနဲ့မိမိတို့လဲ
ยะตะจะสอนอาญะวะยุอะตองจะสอนอาญะเพิ่นเพยาโหเปลี่ยนไปแล้วดามาเนี่ยปูโซนิจาล่ะบาตะลิไลสุจะเมนัมมะไลมายุคขันธะนินนาตัจฉิติสินนาตัจฉิตินัลไลมามะนัลไลมามะยุคกายะยุคกายะมุจจะตัตตามีนันด้วยมะอิ ไยญจิยุบเวตันตินายญจิมะสิอิยะมุจฉะทันตามีนัมมะไลมะยุคขันธะนินนาตัจฉิตินัลไลมามะยุคกายะมุจฉะตัตตามี ดาวยันดันโตติตโตมนุติตุมนุติตุอัจฉิเลสีสอนอภิเวอติทุจาลัวมะโรดวนดันโตโกนุณะลุงทั้งบาเปียงจุมังวะช่อบาไลมายินจีนี้เอตอปกุติเตตโตยกุแลกาวนองแลกาวเยกาวสงกากาวสาเมญะจีมออติหอดียันจีไลมาอากุยาหุ ကောင်းစွာမသွေးဖြစ်ရပါသည်တည်းလူတွေတဲ့မှာမြင့်မြတ်တဲ့လူပဲသူလဲလို့ဆက်လိုက်တော့လိမ္မာတဲ့လူယဉ်ကျေးတဲ့လူဟာမြင့်မြတ်တဲ့လူပဲကိုရောနှောရောစိတ်ရောလိမ္မာယဉ်ကျေးသူဟာမြင့်မြတ်တဲ့လူပဲတိလသမာဓိ ပညာဆိုတဲ့စွမ်းအတန်ကိုပြင်ထိန်းထားနိုင်တဲ့ပုဂ္ဂိုလ်ဒီလိမ္မာယဉ်ကြီးကြတယ်တိလဖြင့်ကိုနှုတ်ကိုထိန်းထိန်ထားတယ်ဝိပဿနာဖြင့်အတိတရားကိုထိန်းထိန်ထားတယ်အဲ့လိုတဲ့နဲ့ပုဂ္ဂိုလ်ကလိမ္မာယဉ်ကြီးတိမ်မွေပြီးတော့အဖို့တန်လူသားဆိုတာဖြစ်ကြတယ်ဗျတရားလောလောဆောပြောနော်လည်းပဲ မယံကြံတာမြောက်စရာကြီးဖြစ်သွားတာပါပဲလောကမှာကြောက်စရာအကောင်းဆုံးပဲသူလဲလို့ရှာလိုက်ပြန်တော့လူပဲတဲ့ဗျာလောကမှာလူသားကြောက်စရာအကောင်းဆုံးပါလူလူချင်းကိုကြောက်ရတာဘာကြောင့်လဲဆိုခုနကိလေသာတွေပေါ့ဗျာလောကမှာလူဟာတရားကျင့်လို့သွားတဲ့အခါမှာတိရိစ္ဆာန်တဲ့တောင်ကြောက်စရာကောင်းပါတယ် တရိစ္ဆာန်တဲ့တောင်မှာကြောက်စရာကောင်းတဲ့အစဉ်ဘဝကိုရောက်ပြီးတော့သွားနိုင်တဲ့လောကမှာချစ်စရာအားကိုးစရာအကောင်းဆုံးပဲသူလဲလို့ရှာလိုက်ပြန်တော့လူတဲ့ဗျလိမ္မာရဲ့ယဉ်ကျေးတဲ့အသိမွေ့တဲ့တရားစွမ်းအပ်ပြီးတဲ့လူဟာလောကမှာချစ်စရာလဲအကောင်းဆုံးမြတ်နိုးစရာလဲအကောင်းဆုံးအားကိုးစရာလဲအကောင်းဆုံးပါအဖို့တန်လူဆိုတာလေလိမ္မာယဉ်ကျေးတိမ်မွေ့တဲ့အတ္တိတရားထူးခြားတဲ့ပုဂ္ဂိုလ
dhammoha daya neta daya daya re daya shidudi bawa dhammo tajara be daya nizhe nizhe
pilo atau nejare alau di tema, dia zon ali wo tetoin biro, bawa kongi wo nyeten pejaya mabo. Lima yenji dole, tetan yau tuada babe, amia jabu de, asin ingu lima laro, yana pi tuada tu, tu yenne zogali tema. Tande nege damayanti ingu dehi kata hisa. Adandena adatina andandomi tarina tujuh yang nezgali. Ege jugondo bukuru dihatari ke senasa si gondo tadawarogo. Tande naza topian lebang, engu dehisa cano pian lebang. Kata hisa jenglong topian lebang, damayanti jang neto swa soma taja lebang i. Dari na ida ni dasa dia dia ayomnya jang lupa lusa madang dari kau ni pisang tensa tota penuhnya sahaja baru. Ah enguli malam nama tamu aja nak aku. Ah enguli malam nama johi ngaji dodo kebaju lusoji aku. Ah dan di na dole makai mabel leh ada di na lene leh makai mabel leh. Tando lima yenji awsoma abjiti Ami kamsa madwe Chiyya babi dati Paya kongo tuwa chichu ni dhariya Paya ro tu tikku ang ore Tik ang ore de Palu ang oro Tulu amai kong ajaing kong ajaing kong jiwo Lima jenji ang soma nang lupo Loga acho acho pokuri Seno mieno sade tato hariko soma jada Dachua daune jay soma de Dachua chonne o bhi soma de Dachua jengne jay bhi soma de Ela dao lima yinji jara moho babu de dao jau lo da bhi ni da ba Dike lima lo yinji do moho babu Dao ne ya lo lo dao ko jau lo da bhi jara Dike lima yinji dwa jara do moho bu Dao lo ga tu da da bhi nyum ya swabhi ya wa ngaka tu so kwa jo lu so amai kao ni wo so ma lai ta ka ro Dao lima kaimbu lana lima kaimbu Veda dia kruna dia ne, Teimuya dia nilang li ne, Dia abita soma twa lai dham ya, An oziya gong lai dha, Phyane dwe lo zabo phyane miya dham tuya tuya, Nau yeha, Senza yeziya, Shiva buda ngaye tang dhwaya ma, Phyane dwe lo dhuha, Lima yinji kere phyata ya dhya ta, Luya gong miya zata la de, Kebaja luzul lumaji, ya daya ambil. Dia mnya tenyu, dia alok ada bar. Ada udah zozo bay, maya aku biar doro keke cungyar. Kuya aku duriak dia mi tanda dada bawa ke. Yosin kaji jadi biar dia dulu bepo. Dia ada melu senyaya tu, esiko me temen cerita. Yesi ko mulai dana. Tulok ada aku turut dansi video pola jari. Tu ye ye tan ye ye dia aku betan ni terloji. Aku bet ohe jongkan ni terloji. Elah ini ari. Lan lan video tata biar de. Dia atau lo lawa maya ampil ari. Dau dau mami zodiak apa mara tadi. Caca ye ye. Dasar biro atau nampu, abis segamnya menja bisoma lanyo lekama. Nila ndeja atau nampu yang jatuh balik, atau nampu yang jatuh kama, wibadananya ni ye biro ma. Tada bang daga daga anaga yahanda cedua kedama, tuker alai mazon ayen jisom cedua kade. Acan zon lutiya ka anu zon luti cedua dia. Elah mana daya bo, lima linjinji lima aku ya bongsane, jualo dekai aku amai kong ajangong ayangong juga, lima linjit timu itu ada, aku ya pi itu ada.
Toduve nala kiri do. Amadam mayang chantan tuara teresam lo tapo. Inguli malaga lusen dega maida. Nala kiri ala teresam lo maida. Tuden dua kongon light. Tos tata nen tata. Ela vega mitta ne somara. ສົມມາແລ້ວຄະນະລະກີສິນຊູຈີຍາເລມາລູສိတ်ເຕປောက်ຕົວລູສိတ်ປောက်ຕົວແລ້ວເຈຍောက်ດໍເລມາຍິນຈີດາໂອລູດີກະມຽນຈາດໍພະຍາກົງຊີຈູຈາແລ້ວດັນດິນເດເກດະມະຍັນຕີອິນກຸເຕຫິກະຕາຫິສາອະດັນດິນະອັດຕະດິນະນາກໍດັນດໍມະເຫດິນາພະຍາກົງໂອຊີຈູຈາລະ เอกเจโกงตะปกโรติยาฐาริเกเซนสาชิกงตะตะวะโรโกดันดินะสะตุเปญละกาวเอ็งกุเตหิสาชนโดเพญละกาวกตะหิสาเจ็งลงโดเพญละกาวธัมมยันตีใจเนทุสะสงมะดัจจะเลกาวหิเมตินะติละกะนะสะติจีสุโกอะทุโกสีปุมะเป ความเมตตาหมู่ตัดเตะตรงโลกะตัดตัดเป็นอยู่เมษวะพะยาวะโรมเหติณติละกะนะสัตติจีสุโกอทุโกสีปุมะเป็ดชามิโรหมู่ตัดติตรงโลกะตัดตัดเป็นอยู่เมษวะพะยาวะโรนาโกนาลกิอิมิสิจอหิกะบาจอสินโซจีโกอะตันตินะตุละมะไกบาเวลิอัตตะทีนะละเนละมะไกบาเวลิยะ ธรรมเมตตากรุณาเตยะจิตเหล่มมายินดีอองสงมาโรผู้อัปปาเวตะดีสาธุสาธุสาธุพยายิขอจะยะเดปกโกริยาอปุเตจีริอี้จะเดเปียอไมกองจีริเหล่มมายะเดเปียอชุกกองจีริชินญะเดเปียเอโลซุมิมิโรตะเวก็တော့ တကယ်ကိုတတ္တပညာအတ္တတရားတွေရှိသူတွေဆိုတော့ဘုရားရေခိုကြရဒီကံလေးလိမ်မာယဉ်ကြီးသူတွေဖြစ်ကြရမှာပေါ့ဗျာဒါကြောင့်ကာမဂုတ္တတရားပြုလုပ်ပြီးတော့တရားများဖြင့်ဘုရားကိုလည်းပူဇော်တယ်လက်တွေ့ကျွေးကြပြုလို့အားထုတ်ပြီးတော့ကိုယ့်ရဲ့ဘဝခုံရင်ဆောင်အားကိုလည်းတရားနဲ့မြင့်တယ်ပြီးတော့နေကြတာပါဗျာဒါကြောင့်တရားတာလောကမှာအားကိုရဆုံး တတဝရိယကုဏပြောတဲ့အဝိဇ္ဇာတဏ္ဏကျိုးနှောင်းနေလာခဲ့ကြတာအဝိဇ္ဇာတဏ္ဏကိုမြစ်ကြီးလို့တင်စားလို့လည်းရတယ်ဘဝတန်တရာရဲ့မြစ်ကြီးအဝိဇ္ဇာနဲ့တဏ္ဏမအဝိဇ္ဇာဆိုတာကမောဟဆင်းရဲဒုက္ခအပူတိဆောင်ရဲ့အပွဲရဲ့ဥက္ကဋ္ဌလို့တင်စားလို့ဖြစ်တဲ့ဒုက္ခအလုံးသူချုပ်ကန်ထားတာအပူအလုံးကိုသူချုပ်ကန်ထားတာ တဏ္ဍာဆိုတဲ့လောဘကဆင်းရဲဒုက္ခအပူတိဆောင်ရဲ့အပွဲကြီးရကျိုးဆောင်အတွင်းရင်မှုချုပ်ကြီးလို့တင်စားလို့ရတယ်ဒုက္ခအလုံးသူချင်းလဲတာဒါကြောင့်အဝိဇ္ဇာတဏ္ဍာမြစ်ကြီးနဲ့မြစ်ကြောင်းရှောင်းပြီးတော့လာခဲ့ကြတာဗျမြစ်ကြီးရချသွားတော့လူတွေကလည်းနှမျိုးကွဲသွားတယ်ဗျဘယ်လူမျိုးပဲဖြစ်ဖြစ်ဘယ်ဘာသာပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်လာဘုံကလည်းတပုံစံတဲပဲ လောင်ဘုံကလည်းတပုံစံတဲပဲကိလေသာကလူတိုင်းရှိတယ်လေကိလေသာဆိုတာကတရားဖို့တရားနဲ့မပေရသေးတဲ့မြတ်ကလည်းဘာလုံးတော့ရှိနေကြတာပဲကိလေသာရှိတဲ့မြတ်လည်းလောင်ကြမှာပဲဘုန်းကြီးလည်းမတတ်တာဘူးယောဂီလည်းတတ်တာမှာမဟုတ်ဘူးတရားကိုလည်းဥအောင်ကြိုးစားရင်ကြိုးစားမကြိုးစားရင်တော့ဘုန်းကြီးလည်းလောင်မှာပဲဗျဘာလို့မလို့လောင်ကြမှာပဲဗျသို့တော်ငြိမ့်ပုံတော့ကွာကြတယ်ဗျ ဘုရားအစိုးအမနဲ့တွေ့ကြုံခွင့်ရတဲ့ပုဂ္ဂိုလ်ဤမှန်လမ်းမှာအပြင်းကြီးအောင်လုံနိုင်ကြတယ်တရားနဲ့မတွေ့တဲ့ပုဂ္ဂိုလ်ဤမှန်လမ်းမှာအပြင်းမငြိမ့်တတ်ကြဘူးတဲ့လောကမိလောင်တဲ့အခါယနာစီဓာတ်စီကိုကိုရံမရထလောင်းသလိုပဲဒုက္ခအပူမျိုးစုံနဲ့တွေ့တဲ့အခါမှာတပူကိုနှစ်ပူဆင့်လိုက်တယ် နဘူးကိုဆဲဘူးလို့ဆင်းလိုက်တယ်အဘူးကိုအဘူးတွေပဲပွားပွားယူကြတရားလမ်းမှာမရလို့ပေါ့ဒါကြောင့်တရားပိတာအငြင်းချမ်းဆုံးဆောင်းအားအပြည့်ဆုံးအဝိဇ္ဇာရဏမြစ်ကြီးမှာ
ကဲကဲကဲပြတ်တန်းဒီကြောင့်မကူနေကြရတဲ့ပုထုရှင်တွေမကူတတ်တော့မကြတဲ့ရင်ကြတဲ့ကြံကြတဲ့ခက်ချမ်းကြတဲ့မြေလေကောင်မြုပ်ကြတယ်မြေကြီးချသွားတဲ့အတွက်ကြောင့်မလို့လောကလူသားရဲ့ဓမ္မလူသားရဲ့လို့နှမြုပ်ကွဲနေတဲ့အချိန်မရင်မယိုင်းနေတာမယိုင်းနိုင်တာကဟောဒီပဲကံကလောကလူသားပါအဝိဇ္ဇာရဏမြေကိုကူနိုင်တဲ့ ธรรมหลุดาฤจรมายันเนี่ยเป็นกูตูไม่ตั้วบ่ตะซะตะซะตดแตจีบัวเมมาพี่တော့ตั้วได้ดิเวกังหลุฤก็โลกหลุดาฤแต่โลกเนี่ยล้นหลอกไปป่าไม่ป่าตรงมาป่าละกังเนี่ยล้นเยอัตตะมวยวันจองอัตถะตนอยู่ลีลาท่าเนี่ยโลกเนี่ยล้นเยตะหลอกไปป่าได้ ကိုယ်ဘဝခန္ဓာကိုယ်အတုံးချနေတဲ့ဓမ္မမျိုးလုံးမပါကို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 ကဲတင်းမဲ့ကဲတင်းနေတဲ့ဇောအဟုယူနေတဲ့တရားမျိုးလုံးကမပါမပါတော့သူရှာတာတွေဟာလောင်စာကြီးပါပဲစာဖို့တောက်ဖို့နေထိုင်ဖို့အတုံးချဖို့ရှာတာအားလုံးဒီလောင်စာကြီးပဲဒုက္ခသစ္စာလောင်စာတဲ့အချိန်မရွေးမိထတောက်နေတဲ့လောင်စာတွေ ငြိမ့်စရာရေမရှိဘူးတဲ့လောကလူသားမှာလောကလူသားများဟာအများအပြားလောင်စာတွေကိုသတ်စုနေကြတယ်လောင်စာတွေထတောက်လာရငြိမ့်စရာရေမရှိဘူးဒါကြောင့်ပူရမယ်ပူရကအပူကိုမနိုင်ခုနမယိုင်းတဲ့ပဲပါမှာပါပဲအဝိဇ္ဇာရဏမြေကြီးကိုကူးနိုင်တဲ့လူတွေဓမ္မလူသားအဖြစ်ရောက်သွားကြတော့ လိမ္မာရင်ကြီးတင်မဲလို့ရင်ကြီးလိမ္မာအာကိုရဖြစ်ကြတယ်ကိုကိုကိုယ်လည်းအာကိုရတယ်အများရဲ့အာကိုရလည်းဖြစ်တယ်ပိစုံပန်တန်တရားလောကီလောကောတာပိစုံအာကိုရတဲ့ဆောအာရရကြတယ်တယောက်မြစ်ကိုနေတိုင်းကူးကြရပါဗျလက်ချသွားလို့လူသားနှမြုပ်ွယ်လာတဲ့လောကလူသားတွေက ရှားပွေတဲ့အပိုင်းမှာလည်းပဲပစ္စည်းကိုလောက်တာရှားတာတရားရှားတာမပါအတုံးချတဲ့အပိုင်းရောက်ပြန်တော့လည်းပဲခန္ဓာကိုယ်အတုံးချခြင်းပစ္စည်းကိုအတုံးချခြင်းအချိန်ကိုအတုံးချခြင်းဆိုတဲ့အချိန်ကိုအတုံးချခြင်းဆိုတဲ့အတုံးချမှုသုံးမျိုးပါအကုန်စရင်ကြီးပဲပြအရစရင်ကိုမပေါ်ဘူးရ နေစဉ်နေစဉ်မိသားစုကြည့်ရတာစရိတ်ဘလောက်ကုန်တဲ့အကြောင်းဆန်းတနေ့ဘယ်နှပြီးတောင်းချက်ရတဲ့အကြောင်းတင်းသုံးစရိတ်ကဘလောက်ကုန်တဲ့အကြောင်းသာသမီတွေကျူရှင်စရိတ်ကတလဘဏ္ဍာတောင်းကုန်တဲ့အကြောင်းဆုံးလို့ပူနေကြတယ်ဥစီယာအပူငွေတွေဟာဘေးကနားထောင်ရတဲ့လူတောင်မှအပူငွေတွေကူးတယ်လို့ထင်ရတယ်တခါတော့ပူလောင်တဲ့စကားကြီးပြောတယ်ဗျာလောကလူသားလေ အဲ့ဒီအပူဟာမယန်းနဲ့ပဲကိုအချိန်မရရောက်သွားနိုင်တဲ့အပူငွေတွေအဝိဇ္ဇာရဏမြေကြီးကိုကူးနိုင်တဲ့ဟောဘယ်ကံကိုရောက်ကူးနိုင်တဲ့တမ္မလူသားတွေကြတော့ရှာဖွေထုတ်လုပ်တဲ့အပိုင်းမှာလည်းတရားကိုပါတွဲပြီးတော့ရှာဖွေတယ်အတုံးကြတဲ့အပိုင်းရောက်ပြန်တော့လည်းပဲဘယ်တော့မှအကုန်စည်းငုံမပြအယစည်းငုံသာပြတယ်မိသားစုအချင်းချင်းကြွေးရတာဒါအလှူပဲဟဲ့ အိမ်ထဲမှာတနေ့အလှူပွဲနှစ်ပွဲအနည်းဆုံးရှိတယ်ဟဲ့မိသားစုတာဝန်ထမ်းတာဟာအဲ့ဒါတိလာတွေဝေယဝိစာကြီးဟဲ့ဓမ္မရီဝိပဿနာယူလို့ရတဲ့လမ်းကြောင်းကြီးတွေပဲကိုကိုကိုပြေးတာဟာတိလာဓမ္မရီပညာပဲပေါ့ဓမ္မလူသားတွေကပြုံးပြုံးလေးအေးအေးလေးပြောတာဗျခန္ဓာဝန်ထမ်းဆောင်တဲ့အလောဟာတိလာဓမ္မရီပညာဟုတ်တယ်လေအလယ်လမ်းကြောင်းကသွားတာလေဓမ္မစိတ်ကြမှာလာတဲ့ လန်းသုံးတယ်မှာသူကအလယ်လန်းကြောင်းကသွားတာဓမ္မလူသားတွေဓမင်းစားတယ်ဆိုတာခံစားတာမဟုတ်ဘူးတဲ့အဲ့ဒါမေဇိမပရိပရာအလယ်လန်းကြောင်းကသွားပြီးတော့တိခါသုံးပါးကိုဖြည့်ကျင့်တာဓမ္မလူသားတွေလန်းသွားတယ်ဆိုတာတိခါသုံးပါးကိုဖြည့်ကျင့်တာဓမ္မလူသားတွေချက်တာပြုတ်တာဆိုတာအဲ့ဒါတိခါသုံးပါးကိုဖြည့်ကျင့်တာသူအလယ်လန်းကနေပါလား ဓမ္မလူသားတွေသံသမာကိလေသာဖြစ်တာတောင်မှကိလေသာကမတင်မဲမလို့ရဲဘူးတဲ့ကိလေသာဖြစ်တာတောင်မှအလယ်လမ်းကြောင်းကဖြတ်သန်းပြီးတော့သွားတဲ့အခါမှာကိလေသာကိုတတိပဋ္ဌာန်ဝိပဿနာလုပ်ငန်းစဉ်လေးတွေနဲ့
ชุมมาไล่ดอกกิเลสตาตองมาอสุขังนิพพานยอกจองซ้อนอกองนี่ทั่วโลกไปเด้อเออญิญจันดาบ่ญาเตียสุดาอยู่แต่ปกโกไปย่าบ่เด้อญาอารยะดาบ่ฮู้บ่ญาปัสสังบ่เลยย่าดาแลบ่ฮู้บ่ญาอมังก็เนี่ยสิสาวนิญญ์เนี่ยเตียตะตาเนี่ยป้องท้ามาแลตาตนาเนี่ยด้วยญาอยู่แน่มาบ่ญาอากามะตะ เตียะอลุลุจะเหมือนสอนอาเรนี่แหละမျိုးจีบ่าวเหมียเป็นนี่เหมียอ้ามาแลลุမျိုးจีบ่าวเหมียมะลุ่นနိုင်တဲ့နေ့ရောက်มาอ้าတော့มาတဲ့มะลุ่นနိုင်กามาอ้าတော့มาတဲ့มะลุ่นနိုင်กามาแลอ้าတော့มาတဲ့อ๋อมะลุ่นနိုင်กามาอ้าတော့มามะลุ่นနိုင်กามาเปียเฉยยောက်တော့มาอกุยะเตียะลุ่တော့เบลุ่ลุ่ซ่าတော့มาเลยเปียลุ่ๆတော့มะล่วยတော့บ่าวเปีย ဒါကြောင့်အာအောင်မဆောင်ပါနဲ့မအားတဲ့လောဟာတရားပေါ်လက်ထဲတဲ့လက်ထဲကင်ထားတာတရားပေါ်ဒါဓမ္မလူသားတွေကတော့ပြုံးပြုံးလေးပြောနိုင်တယ်ဗျအိနဲ့မှနေတာချင်းဒုက္ခမဲ့ဆောင်အားကွာတယ်ဗျအပူနေအေးလဲကွာချတယ်ဗျလောကဥပမာကြီးကန်းနဲ့အုတ်အော့ကြီးပေါ်ဗျဒေးရလန့်ကြီးသူတို့အယောင်သေးရခက်ဆန်ဆန်ဗျ ဘောကလည်းပဲအနဲ့ရောင်လေးကြီးကနေခက်ဆန်ဆန်ပဲဗျဝိရကြီးရင်တော့ကြီးကနဲ့တံမဲတာတော့ပြောကြမလို့ပါဘူးအနဲ့ရောင်အဲရောင်အသွေးလေးကခလန်းလန်းကလမ်းကြီးတော့တူရမလို့လို့သူတို့နှုတ်ကအတန်ထွက်လာတာများနတ်ထောင်စမ်းကြည့်ပါဘလောက်ခွာတယ်ဆိုတာလေအကက်ခတ်ကြည့်ပါကြီးကမြေလိုက်ပြီဆိုတဲ့အခါအပူတန်ကြီးပါလားဗျစူစူဝါဝါ ဘာစီကမှမရှိဘူးအပူတန်ကြီးပဲဗျကိုယ်ခေကိုရက်တဲ့အတန်းကြီးပဲသူများကိုတွန်းတဲ့အတန်းကြီးပဲဘူလောင်တဲ့အတန်းကြီးပဲအော်ကြီးကမြရင်ထဲမှာတူလောင်ထားတဲ့အပူရေကိုအကုန်ထုတ်ပြနေတာပါလားလို့ကြီးကန်တန်ကြားရတဲ့လူတွေအဲ့လိုတောင်တင်စရာကြီးပါဘူအောင်းကလေးမိသားနားထောင်စမ်းကြည့်စမ်းအေးအေးလေးရဲ့တခွန်ချက်ပြည့်ပြည့်လေးပြီးသွားတယ် တော်တော်စိတ်ပူနေတဲ့ပုဂ္ဂိုလ်များတောင်မှဥဩတန်လေးနားထောင်ရတယ်။အေးဒတ်တွေကုလာတယ်လို့ထင်ရတယ်။သူ့ရင်ထဲမှာသုံးမိထားတဲ့အေးဒတ်တွေသူထုတ်ပြနေတာပါလားလို့တောင်မှထင်စရာကြီးပါပဲ။အတန်ချင်းကြတော့ကွာတယ်။ဒါမျိုးလို့ပေါ့။အဝိဇ္ဇရဏမြေကြီးတိဘေကမ္မရှိနေတဲ့လူတွေကကြီးကနေနဲ့တူတယ်။အဝိဇ္ဇရဏမြေကြီးကိုကူပြီးတော့ဟောဘေကံကိုရောက်အောင်သွားပြီးတော့ ธรรมหลุดตาที่ย่ออ๋อจุษาในในหลุดนี่ก็โอ้อ๋อเหตุเนี่ยติไล่มั้ยฮะธรรมหลุดตาฤเนี่ยโลกหลุดตาฤရှင်จีบาเปียไอ้มานี่ล่ะยินดว่าอตูๆป่ะไอ้เนี่ยมานี่จะราชินอตูฤก็สาวะนี่เอลุลุนี่จะราชินแล้วตูเด้ตลอดอติก็รอกว่าจาบีเปียอติก็กว่ารอนกก็ถั่วแต่อตันแล้วก็กว่าทวาจาบีเปียโลกหลุดตาฤอ่ะจีกันตันป่องเนี่ยอ๋อมีเด้ คุณน่ะပြောတယ်အိမ်သုံးစရိတ်ကဘလောက်ကုန်တယ်သာသမီကျူရှင်စရိတ်ကဘလောက်ကုန်တယ်ဆံကတနေ့ဘလောက်ချေရတာဘယ်ဟာကပစရိတ်ကဘလောက်ကြီးတောင်ကုန်တယ်မောဇရာကြီးအော်သူ့ရင်ထဲမှာတုံမိထားတဲ့အပူတွေကိုသူထုတ်ပြနေတာပဲသာသနာယရနာကျောပေါ်နေရတာသာသနာနဲ့ဆက်သွယ်ရပြတ်နေတာပဲဆိုတာ ပေးရကြသူကအမှတ်တမဲ့သူလိုကိုလိုကတော့မထူးလာဘူးဗျာတရားသူတဲ့ရှိသူရှင်းမများသွားပြောလိုက်ရင်တကယ်ကိုကိုကိုကြီးကန်းကြီးတို့ကပြောခံရမယ်သူကြီးကန်းကြီးပဲသူရင်တဲ့တုံမိတဲ့အပူတွေသူထုတ်ပြနေတာတလောက်အောင်ဩဇေကုန်းနဲ့ဗုဒ္ဓမြတ်စွာသာသနာနဲ့တွေ့ရပါရဲ့တန်းနဲ့သာသနာနဲ့ဆက်သွယ်ပြတ်နေသူတယောက်ပဲ အဲ့လိုတင်စရာကြီးဖြစ်သွားမှာပေါ့ဒါကြောင့်တရားဆက်သွယ်ရေးမရှိတဲ့လောကလူသားတွေကြီးကန်းတန်ပေါအောင်ကြီးကြတယ်သူအတန်ကြရတာဘေးကလူတော်အပူတွေကူးသွားတရားကြီးဖြစ်သွားတယ်ဗျဟောတမ္မလူသားတွေကြီးကဘုရားငှက်တွေလိုပဲပေါ့မိသားစုကြီးတာအလှူဒါနမိသားစုကြီးတဲ့အကျွေးဒါဒါနာဗျဒါနာဗျ မိသားစုတာဝန်ဟာဝိယဝိစရိဗျဝိယဝိစရိဗျမိသားစုကြွေးတာဟာတိတသမားရိဝိပဿနာရိရတဗျ
Kukana kuji juya ratita tamari upatanari yadeya. Taminsare and Taminsaka did that mari finari yadekemya. Landuar or Landuaka did that mari upatanari yadekemya. Uro uka did that mari upatanapian yadekemya. Naro naka revya did that mari upatanari pian yadevya. Kidita sema pshatan dwaro, kidita pshatan ka, tati patan upatana pyan ya devya, tu jiya da byong byong ne. Ah, tu yende tu mitare, itate tu tukpya mita belo, jaya tu ma atasi yaji, trotan na se pulaunle tu dhamma, tu kwa ida, isagali jaya da toro ni chandru shilare. Tayo, Dibekana, Luda, Liloka, Luda, Visura, Chigane, Dude. How we come, we are Kunane, Tama, Luda, O Ome, Dune, Dude. A young Yinger or Cousins in Atlanta or the Chazi. A young Yinger or Cousins in San Ajaro, the Chazi, Abune, Domjan, Gipsiravale. Tayo, Dibekana, Nibido, Hobe, come, we are all. Awezarana mejiwa piyaku naima piyaku piroma choza jaya ma nirale piyaku jaya ma bebya yango mye dolo lai mye dolo mejiwa kure sobaro letamba ne kure sobaro luga le api tempo bya pisile sandalao tempo bya letamba kadua Flitamango clock, cut videos while I turn, little yellow dog. Flitamango, one biker, bowler, so about a measure is saying when lad. A yede demma to waggle at you by yoga. Pay a ting up you. Yede at the law saying when. But then I know, get pitching at ya. Pajalevia, Flitamangi, Mildrame, Mildrame. Mautuame. Padubri alo doka yome. Ten doare pisiri alo. He mautete akompa yire akompyo myote si doame. Obega myotobu. Tanyu lupo. Loka lutari aro doro kejari ya. Tayal le tambane ho obega ngo kuja vare. Taradia kutene tisautare. Tayal le tambane. Oriya dema towa pare tati pe thein pare pinya zure le dama loka de diaga diya le dama go loka biro ma diya bisi myo zone myo mya zwa ten biro obe kan go kuye avijarana nyiji bya je ga je ne ga ne yezi ga alon mya yezi ga alon tan lain le ga alon tuta andre ga alon bo Ari mye jiwo piyatang lo kuala ita Pajale taradiya wangbai pao bibya Awezad na yide sing wenla bibya Ayide wiriya dema towa wa choba ayo Tadipa te impyo Awezad ni binyaga sanjempe Tiro binyaga lesyo layade He pichinya ki So, the young lady, a wizard, and a mere legal ma. Mau bibia, no bibia, no bibia. Then alone shattered a busy day, the alone shattered a busy day. She mounted a gomba, ya. She mounted in that yoda, ya. Kuna loga ludari in them a gomzi in woody pian, eh? Bida do jida. A gomzi in jibe pialo. Tayaga, pure, he. Tadana yerana joboga, ludioha, akum sayem, matiaya, buhe. Aya sayem, tiaya, he. Mitazu, jida, tata, pinya, metale, ne, tria, he. Pesigo, a ekaya, did, he. Tayozin, a sosakaji, metria, bu. Metale, ne, tata, ne, ekan, bima, echang, habi, sokama, tri, tana, he. He, tana, blau, jan, he. Slimau dete akong pazwa vivya.
อวิชชาดันนามิเตมะกุชชาทะเรปิสิริเลหมอดะเนอะกองโลเหมี่ยวเหมียวพี่รอตั้วกุมีดันนะมะผิดไล่ต่อบ่ไก่นาดาดอดันนะผิดนั้นหลอดะอทุจิติไก่นาดาดาบิเมตระเตยวันใบกะปอกหลอตติปะเถิงกะปุกกะริยะเตมะโทวะกะจูพี่รอปัญญากะอะชงเปไล่เตด้วยจอมโลอวิชชาดันนามิเลกองกะเตยะเลตันนาเลหมอกพี่รอ อกุยะเตยะริอวิชชาดันนามิเตมะอกุญญุคงเณญโญคงเณถ้าอย่างอกุยะไม่ย่าล่ะติโลซุเซซะบ่ญาณีใดณีใดณีใดกูขันธ์5จุ้ยขะดาละตะเนยอ20กะอเนซงกูมีตาสุริจุ้ยขะดาละตะเนยโก20อเนซงตะหลอกตองณีเซณีเซจุ้ยติโลละแกละตะบัวลงใต้เนตันเนชีติโลเซยะเนชุ้ยจี้เนี่ยญาจี้ ဒီပစ္စည်းတွေတကယ်ဆိုဟဲ့သာသနာရဏာကျောဘုရားလူတယောက်အာကုရရဲ့အများကြီးကြံရမှာတော့မှပါအာကုရပါမှာလည်မရပါလားရှင်းပြီပဲဗျာလေမောက်တဲ့အကုန်ပါသွားတာဗျကိုမိသားစုကြွေးတာတန်ရုံးစင်းနဲ့သွားကြွေးအဲ့ဒါလေမောက်တာဗျတန်ရုံးစင်းကရင်ရင်လေးနဲ့သူကမြုပ်တာဗျ ကိုမိသားစုကြွေးတာအလူပြေအောင်ကြွေးပေါ်ဘာဖြစ်လို့လေမောက်ခံရမလဲသရတရားကိုယ်ထေကောင်းပါစေသရတရားဝန်ပိုက်လုံးပါစေဝိရိယတ္တမထိုးကောင်းပါစေတတိပတ်ထင်းကောင်းပါစေအညာလေနာမကသူကလည်းကျွန့်ကျင်ပါစေနေတိုင်းနေတိုင်းအဝိဇ္ဇာဒနာမြေကြီးကိုဖြတ်သန်းပြီးတော့မှဟောဟောပဲကံကိုရောက်ပြီးတော့ဓမ္မလူသားဆိုတဲ့ ယင်ကျေးလေးမှာအကူရာပုံစံနဲ့ကိုအကျိုးသူအကျိုးလောကသာသနာပိစုံပန်သားတရားလောကီလောကဥဒ္ဒပိစုံကောင်းကျိုးတွေကိုဆွမ်းဆောင်နေတဲ့အာခလူသားတွေဖြစ်မှတည်ကြတယ်။တာရောက်နေတန်းနေတန်းလေမောက်နေကြတဲ့အဝိဇ္ဇာဒနာမြစ်လဲကောင်မှာလေမောက်နေကြလို့ကိုရှာထားတဲ့ပစ္စည်းတွေဒါနမဖြစ်လိုက်တော့ပဲနဲ့ အဝိဇ္ဇာဒနာမြစ်ထဲမြုပ်မြုပ်သွားကြတာပါလားဗျာကိုမိသားစုကြွေးရတာစဉ်းစားပေါ့တန်ရုံးစဉ်စိတ်ကြီးနေကြွေးရင်ပူလဲပူသေးရပါမလဲပြန်မရဘူးဗျာကိုရှာထားတာဒီဖတ်ပါမောဗျာအမှန်တော့အကူရတော့ကြံဖို့ကောင်းနေရဲ့ဗျကိုခန္ဓာကိုယ်ကြီးကြွေးခဲ့ရတယ်လဲကြာလာပြီအကူရဘလို့များကြံလဲပြန်တွေ့လှိမ့်ဟုတ်တဲ့ပါတာပဲတွေ့ရပါပဲအများဆုံးကတော့ ယူရမယ်ဆိုရင်စောင့်ဝင်းနေတဲ့တရားကိုတတတဲ့ပေါင်းပြီးတော့ယူတတ်မယ်ဆိုရင်ခန္ဓာဝန်ထမ်းဆောင်တဲ့အလုပ်နဲ့တရားကိုတတတဲ့တတတဲ့ပေါင်းပြီးတော့ထားတတ်မယ်ဆိုရင်တရားစွာအားရဟာရကြပါတယ်ဗျ။ဒါကြောင့်နေတဲ့လေမမောက်အောင်ကုကြရပါဗျ။စွာအားကိုယူကြရပါဗျ။ဒါကြောင့်အဲ့လိုနားလေရခုဥက္ကလပ္ပစီတို့မြတ်ဘုရားကြီးကို ธรรมะเนี่ยปุจโญเยตันเตยามิจี้ก็เลยเป็นละตเตยาเนี่ยทุกข์ขับพี่တော့มาตัมมะหลุดาอภิเปี้ยงเนี่ยจ้ะนอกแต่จันเนี่ยอัตตตอเตยาอัตตปะภิยาတော့แมะဟုတ်တယ်ငါသာသနာရဏာကြောပမာနေရပါရဲ့သားเนี่ยရဏမလည်းတိ့ွက်မရဘူးအတော့ချွက်ွက်လည်းမရဘူးဆိုငါတော့ရှုံးနေလို့ပဲသူမအရှိမမဟုတ်ဘူးမတွေ့တဲ့လူတွေရှုံးတာတော့ဒါတွေ့မှာမတွေ့တာကိုဗျတွေ့တဲ့လူရှုံးတာတော့နားတယ်ပေါ့ဗျာ ဒါကြောင့်တရားစွန်အားကိုဟောမြတ်ဝန်သာရအောင်ယူပြီးတော့နေကြပါတယ်လောက်တင်တာလောက်မှဖြစ်တင်တာဖြစ်မှာပေါ့ဖြစ်တင်တာဖြစ်စေခြင်းလောက်တင်တာလောက်ရမှာပေါ့အကျိုးပေးတယ်အကျိုးပေးတယ်ဆိုတာရှိတယ်လို့ပဲပေးမှာပါရှိတဲ့အတည်းပို့လို့တော့ပေးမှာမဟုတ်ပါဘူးမရှိတဲ့အတည်းဟန်လောက်ပြီးလဲပေးမှာမဟုတ်ပါဘူးဒီလိုဆိုရင်ကတဲ့ကလို့ အတိညာတဆင်ပြီးတော့သာသနာအလဲဟောင်ရုံလေးမှာကြိုးစားပြုလို့အားထုတ်ကြရပါဗော။လောက်တဲ့ဒီများလို့ရထားလင်စွာအမြင်တော်ဖြစ်တင်တာတွေဖြစ်လာပြီးမသွေးကောင်းကျိုးရ။မြတ်စွာဘုရားဟောတဲ့တရားလမ်းစဉ်လေးအရာတိရတဲ့ညာမျက်လုံးလေးဗျာ။အတိညာပညာမျက်လုံးလေးရှင်းရှင်းလေးပေါ်လာတဲ့အတွက်ကိုလိုရမယ်လမ်းကြောင်းလေးရှင်းရှင်းလေးတီးခွေရရဲ့ ကိုယ်ဆောင်ရမှာလေနားလေသွားတယ်လောက်တဲ့ဒီများလို့ရထားလင့်စွာအမြင့်တော်ဖြစ်တဲ့ဓာရီဖြစ်လာပြီးမသွေးကောင်းကျိုးရ
老天那的老板，这偏的那偏颇了，都打完他哇！刚刚表达，刚刚你把了米，刚你把表达，过打完之后，老天那个在关系啊，老板偏的那偏颇了，都打完他哇！老天对面老月他人算阿弥陀偏的那边偏那边，把对刚有呀。 偏的那边偏了，是路刚就路到水沟东面路边的面路也大，这样难行偏。偏的那边偏是今天所有路的那我关系养老吧，搞来哎呀，是他偏钱用的那偏他们好不？偏那老的搞来叫我老了，比如阿东阿达偏的那偏比如老妈偏了，偏钱的老老吧，搞来老个老吧。 不打打的那，人养一家，谁接？不外过，都吃能了，看一个你养的的。别的那里去了，一路刚就路到水沟东面，老邓对面老远他这样冷静边，老的老的刚就来月，呀，咱们还叫妈妈一刚来你呀，老的老被拉妈的。 刚才也说了，西子老板被骂了，其他的部落都被骂了，好不？你看这不管哪个，看看啊，喊你提醒了，也让骂不好呗。阿妈你咋提醒伢嘞？阿妈我咋这样可话嘞？大家，喊说了阿拉个，阿妈说了个嘛的呀？喊说了个阿拉个，把这个嘛别的呀嘛这个一家都了没呀？ อามันสุรากามาเตียเตียสุราอามันสวาโกตาโคราอามันสวาเบเดเตียกะโรกุมาชิตินาชิอังดาลุปะเบเดนาเบบุโรตุดาวันทาวาโลอามะกันดาวันยูเดลุดลุดากังจูลายเวยะระมหันเจ้ามะมันเอกังเลนียะยะระลิหามะจาบุโสยันลุดาระหามะจาโลพิมาโบ อาจารย์นี่ก็มั่งมั่งกันเลยด้วยอาจารย์อะไรมั่งกันก็ไม่อะไรเป็นพิมพ์มาบ่อยาละมาให้ยี่เวจิตยี่เวจิตเดิมพิมพ์มาแล้วบุษย์ส่วนอาจารย์เดียสังเวชก็ห้ามจารุมั่งมั่งลุแล้วมั่งมั่งลุไปพิมพ์มาบ่ได้ยอดเดียสอนอาศุระก็รอตอนนั้นยืนนั่งจ้องจีนี่ตัวจงเข้ามาเสกใจจุลอาทอมนายกุญยาจะไปบ่ จุดใจใจมาบ่เนี่ยทะเลเลยสุจามะลูกเดินดีเนี่ยลอยทะเลสอนอามินโตพิจิตรได้ดีพิลาปีมาด้วยกังจุยาพิจิตรได้ดีพิลาจิโลกังจุลโลโต สิกุตุมิลูกเดินดีมิลูกเย่ท่าเดียร์ลันเซียมิลูกตะลูกตาก้าวจูลายวิยารามะฮันจาวมะมันอีกันเลนียาลูกเดินดีมิลูกเย่ท่าเล่ สามยันต์ต่อพิจิตรได้พิลาบีมาด้วยกังจุยาพิจิตรได้พิลาจิโลกังจุโลต่อสิกุตุมิลูกเดินดีมิลูกเย่ท่าเดียร์ลันเซียมิ ลูกตาลูกตาก้าวจูลายวิยารามะฮันจังมะมันอีกันเลนียาแต่ยังจูจูใส่ใจพิลูอาทุนนี่เด็กคนงานวิยารุมาช่วยใจอาทุยามะดีกาดาวนาวาสิกังวอทลูกปีเด็ดตัดตาเดียสิกังนี่ก็ทิ้งได้ปีเด็ดตัดดีเดีย สาวนี้เนี่ยเดียวว่าจะตายแล้วฟังไปเด็ดตัดดีเดียวเสกังเลยเด็กก็ควรจะเสียใจ
Sang a bola don don bido ma bida wiriya deya. Ago abjima tau ma bida dema tau yusu sang bina na wiriya deya. Tati kena wiriya aji piona ya piona be padoa deya. Kanane bisiya. Yola dan saka tong kong mire. Tong mala piona mala. Nek sata kamala cekta yuba de. တရားအတိမပါတဲ့ပုဂ္ဂိုလ်တွေတတိကင်းတဲ့ပုဂ္ဂိုလ်တွေဖြုံးတဲ့ပေကိုပါသွားကြပါတယ်တရားအတိတတိလွတ်တဲ့ပုဂ္ဂိုလ်တွေနှိစ္စတာခံကြရပါတယ်ဆောင်းအဆုံးရှုံးကြပါတယ်တရားအတိတတိပါတဲ့ပုဂ္ဂိုလ်များသာလျှင်ခန္ဓာနဲ့ပစ္စည်းကိုတကယ်သုံးကြရပါတယ်ရှားဝင်နေရေးဆိုတာတရားကြံ့ရင်ကြံ့တရားမကြံ့ရင်ဖြုံးတာတဲ့ဗျာအဖြစ်လေးရရှင်းရှင်းလေးပဲ တရားမကြံရင်ဖြုံးတာကာမတုခံလိကနိယောဂဘက်ကိုရောက်သွားတယ်။တရားဆိုတာမိစီမှာပြိပလာဆိုတဲ့အလေလမ်းကြောင်းကသွားရမှာအလေလမ်းကြောင်းကသွားနေရင်ကုနာပြောတယ်မိသားစုတွေကြွေးတာအလိုပဲကြီးဖြစ်ကုန်ပါပြီ။မိသားစုတာဝန်မှန်သမျှကုံလုံးဒီပါရောက်ကြောင်းသီလသမားတွေပညာဆောင်အားတွေရကုန်ပြီ။ကိုယ်ခန္ဓာကိုယ်ကိုကြွေးတာတောင်မှသီလသမားတွေပညာဖြစ်ကုန်ပြီဒါအလေလမ်းကြောင်းကသွားတာ ပေးမဲ့လမ်းကြောင်းကွာပါတယ်ပေးမဲ့လမ်းကြောင်းကသွားတဲ့ပုဂ္ဂိုလ်တွေတတိနဲ့တွဲတဲ့ဝရိယနဲ့ကျွေးစားတဲ့ပုဂ္ဂိုလ်တွေအဲလိုအကုန်လုံးဟာတရားအလို့ဖြစ်သွားတယ်ဗျစိတ်ကောင်းလေးကိုခွဲခြားစိတ်ပြအောင်ချပေးနိုင်တဲ့ပညာတရားရံတရားလေးချက်အဲ့ဒီလေးချက်ပိုင်ရင်တော့ဓမ္မလူသားလည်းဖြစ်သွားပြီယဉ်ကျေးလိမ္မာအကုရ ကိုယ်ကိုယ်လည်းအကုဏ္ဏမီကိုယ်အရေးကိုယ်ကိုယ်ခိုးလို့ကောင်းကောင်းရပြီကိုယ်အရေးကိုယ်သမ्याရတဲ့ကောင်းကောင်းပေးလို့ရသွားပြီစောင့်အပိုင်ရှင်လည်းဖြစ်သွားပြီတယောက်တရားလေးပါးရံတရားအဲ့ဒီတရားလေးပါးမှာအချုပ်ကတော့တတိပေါ့စောင့်အကုန်လုံးကိုထင်းချုပ်ထားတာကတတိတရားတတိလွဲ့ရင်ဘဝနာတယ် တတိလွတ်သွားရင်ဘာဝနာမှာပါရေးချပြောက်သွားတယ်ဘဝနာပါတယ်ခုနပြောတဲ့ကျုံနာရဲ့နှုတ်ဆက်ခံရတာရဲ့အဲ့ဒီတကယ်ပါသွားတာပဲဗျနားနေတာပဲဆွမ်းအားရအရှုံးနေတာပဲတတိလေးကလည်းပြန်တော့ဘာဝနာလို့ပေါ်လာတဲ့တတိနဲ့တွဲတဲ့ဝိရိယအလုံးသည်တမာတိကိုဖော်ထုတ်တယ်တမာတိသည်စိတ်မှန်သောပညာကိုဖော်ထုတ်ပေးပါတယ်ဒါကြောင့် ศีลเล่มมาเดกุณณเล่มมาเดยินเจตึงมาเดอีจังเดสวาโกยาอยู่ในมาเดตัตติหลุดตั้วเปลี่ยนတော့ยากောက်โยคีตัตติกัลไลปามะยัปปะเลโยคีဖြစ်แม้ยากောက်โยคีสารโยคีบ่ญาติตันโซโยคีอนาเตจีเดอนาเตจีဖြစ်ตัวได้เฉยตัตติเลกัปปิรโจซะบามะ ရပလေယောဂီစွမ်းအပိုင်ရှင်ပြတ်သွားမယ်သတိလေးလွတ်သွားပြန်တော့ရတာနားတယ်တမယေချပေါ်လာတယ်တတိကလိုက်ပါမှတရားနာရဲ့လို့အဖို့တာအဖြစ်ရောက်လာတယ်ဒါကြောင့်သာသနာကြောင့်အဖို့တောင်သုံးနိုင်တာပါဗျာသာသနာကိုဖော်ထုတ်ပေးတဲ့မြတ်စွာဘုရားကျေးဇူးကြီးလုံးလို့ပါဗျဘုရားကိုပူဇော်ကြတာပါဗျဝိจิตံကြီးပျော်ပွဲတက်တဲ့လောက်တဲ့ ကျော်ပွဲမျိုးမဟုတ်ပါဘူးဗျာဘုရားပူဇော်တယ်ဆိုတာလက်နဲ့တဲ့အတိညာနဲ့အာယုံပြုတ်ဩငါအိုထုနာထုတေချုံကြီးကိုမအိုးမနာမတေချုံတရားနဲ့လဲလဲပေးတဲ့ကျေးဇူးကြီးလာတဲ့မြတ်စွာဘုရားနေစဉ်ကျွေးနေတဲ့ဝိသနာသာတေသာတွေကိုမအိုးမနာမတေချုံတရားကောင်းနေနဲ့လဲလဲပြီးတော့လဲလဲနဲ့အောင်လမ်းကောင်းလမ်းမညွန်ပေးတဲ့မြတ်စွာဘုရားဆိုပြီးတော့ဘုရားကောင်းကိုအာယုံပြုတ်ပူဇော်ကြတာ ကိုယ်ကိုယ်အပေကိုတွန်းချတဲ့ကိလေသာတွေကိုတောင်းမှအရှုခံအာယုံဖြစ်သုံးတဲ့အောင်လမ်းညွန်ပေးတဲ့မြတ်စွာဘုရားရံသူကိုမိတ်ဆွေဖြစ်အောင်ပေါင်းပြီးတော့မှလိမ္မာယဉ်ကျေးသိမ့်မွေအောင်အသုံးချမြင့်တင်ပေးနိုင်တဲ့ဤကောင်လမ်းမှန်တွေကိုညွန်ပြပေးတဲ့မြတ်စွာဘုရားလို့လေလေနက်နက်ပူဇော်ပြီးတော့နေကြတာဒါကြောင့်စွမ်းအားကိုအခုရရှိနေကြတာများကြီးဗျ ဖျားလက်တွေကတမ္ပတာတိကတော့ငါးစင်ငါးနှစ်ပန္နာတိပတ္တအကုသုကံနဲ့အချင်းကုန်လာခဲ့တဲ့တကယ်အမိုက်ရင်ပူလောင်တဲ့ဘဝရောက်နေတာ
ဒီမဲ့နေရောက်ခါမှာအရှင်သာရိပုတ္တဗုဒ္ဓမြတ်ကြီးကကြွားရောက်ခြင်းမြတ်တော့တဏ္ဍာတိလာဘာဝနာအစုံလောက်ခွင့်ရစိတ်ကလေးနဲ့လိမ့်မလိမ့်မွဲ့ကိုရောနှုတ်ရောတိလာဖေရောက်တရားစွန်အားလေးရတော်လို့အဲ့ဒီနေ့တည်းအဲ့ဒီနေ့မှာပဲတိအပေါ်မျိုးရတော့ပဲတို့တိတာနဲ့ပြရောက်သွားတယ်အဲ့လိုမျိုးဒီပေါ်ဗျလောကမှာတရားနဲ့မတွေ့တဲ့ပုဂ္ဂိုလ်တွေကကြောက်စရာကြီးပဲကိုဟာကိုတော်ပြန်
ตัวเองจีจาราบะเบะทายาตาดนันเนี่ยตัวจังกันมาคันเทงกันลูกอดีตเนี่ยดัชเซนบีโรมาจูซาจายามาบอบยาเนี่ยสอบยาโกลเลยก้องทรงตายาเนี่ยปุยโซจายามาบอบยาทายาอุกตาปุญญาดังจูอาบีโรกามุชิติเอเจโกกระดาปุญญาดังยันเจลิมาอากุยาหูกังวาปัวดูลุตะโกโก ปัญญาเปียอาศัยชีวิตตัวปัญญาชีตัวเราคงโดดเดี่ยวปัจจันตันดีกังสวามตัวเองชีมันโอมุจจาริกองตัดดีเกิดในปีตัวไหวยะอิทธิเรียนยินชีลิมาอากุยาเดียจันอาจารย์ธรรมะตัวนามิงลานเน ข้ามุ่งส่งอาเมียเดียร์ด้วยจังพิยาบุคคลที่ลุ่นยิ่งใจเย่ข้าจูจันทำยาจีบดูเด็บจีจงจับจีเรียนเช่นยิ่งมามาเช่นยันตาตาเจ้าเป็นเช่นเช่นอาคุเสียก็มุกวันเดียร์ดูว่าองจูจันนั่งเลี้ยเจริญอาบุอาลังโบลาเรลุลกะจิตเอมาเดียสงอาพินตะบัวลุ่มดินยิ่งใจเอชังพิอชุนจวนนินันเจริญเสียก็ที่ลุ่นยิ่งยาอาดิงกัดดัดนิพมยกุลกุโตเอจี เลี้ยงเงินตัวอดีตเนี่ยเพียงอะไรเด็ดพอบอกยิ่งมาอบอยู่เลยยาเลยนั่งยาบาสีคงจะดี